ြေးရွာနေပြည်သူများကိုနာအကြအာယုံအခမဲ့စံသက်ပေးပြီးနာကြကရိယာများအခမဲ့ပေးနေဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင်ကြေးရွာနေပြည်သူတွေကိုနာအကြအာယုံအခမဲ့စံသက်ပေးပြီးလိုအပ်သူတွေကိုနာကြကရိယာတွေအခမဲ့ပေးနေတယ်လို့နာနှာခေါင်းလေကြောင်းအထူးကုဆရာဝန်ကြီးပမောက္ခဒေါက်တာဒေါခင်လှလာကပြောပါတယ်ဟယ်လင်ကီလာဖောင်ဒေးရှင်းနဲ့မြန်မာနိုင်ငံကနှစ်ချင်းခရီးယန်သာသနာပြုအဖွဲ့တွေမြန်မာနိုင်ငံကစေတနာဝန်ထမ်းအထူးကဆရာဝန်ကြီးတွေရဲ့ပံ့ပိုးမှုတွေနဲ့ဆောင်ရွက်တာဖြစ်တယ်လို့ဆိုပါရယ်ချေးရွာနေပြည်သူတွေကိုနားချမ်းမာရေးအတွက်ဆောင်ရွက်ပေးနေတာနဲ့ပတ်သက်လို့နာနှာခေါင်းလေကြောင်းအထူးကဆရာဝန်ကြီးပမောက္ခဒေါက်တာဒေါခင်လှလာကအခုလိုပြောပြပါရယ်ဟုတ်တယ်ခုလိုဆမရလေးပုံတော့ဖြစ်ပေါ်တော့တော့တဲ့အဲ့ဒါလောက်ကလေးဟယ်လင်ကီလာရလေးတော့ပါလေဟိုကတော့အသက်ကြီးတဲ့လူတွေကတော်မျက်စိရောနားရောလေးထိတိုင်းဟိုထိတိုင်းနေတယ်ဆိုတော့မျက်စိအဖွင့်နဲ့နားအဖွင့်နဲ့ပေါ့ဆမပါးဆိုတော့အခုဆိုရင်ဟိုမှာပေါ့တုံပြော်မှာရောက်နေလို့ရွာမှာလေဟုတ်ကဲ့ဆရာဒီကဆိုတမှုကြီးလေသူစုပိုင်းလားသူကနေပါရောအော် IG ကမနေရနော်သူကဒီရွာပါရောကနာမင်းဆိုဒီရွာရယ်နော်လက်တလုံးမှာ AR တိုင်းကျုံပြော်ဒေသကဒေသခံပြည်သူတွေအပါအဝင်ချေးရွာနေပြည်သူတွေကိုဆောင်ရွက်ပေးနေတာဖြစ်ပါတယ်မြန်မာနိုင်ငံအတွင်းရှိခရီးယန်အသင်းတော်တွေကမျက်စိနဲ့နားကျန်းမာရေးလိုအပ်ချက်ရှိတဲ့ကျေးရွာနေပြည်သူတွေအတွက်အဆိုပါအဖွဲ့တွေကိုဖိတ်ခေါ်ထားတာဖြစ်ပြီးမြန်မာနိုင်ငံရှိနှစ်ချင်းခရီးယန်သာသနာပြုအဖွဲ့အနေနဲ့ကျေးရွာနေပြည်သူတွေအတွက်မျက်စိနဲ့နားကျန်းမာရေးတွေကိုအခမဲ့ဆောင်ရွက်ပေးလျက်ရှိတယ်လို့သိရပါပါတယ်ခင်ဗျာ။